အရင်ကျွန်တော်ရိုင်းနေကြကားရေလို့လမ်းကောင်းလေးမှာလိုက်ရရင်တိတ်ပြဿနာမရှိဘူးရ။ဟိုကဒီမှာအကိုမြင်တဲ့အတိုင်းပဲကမှုကလေးတွေနဲ့လုံးဝကျွန်တော်မနေ့ကတခါတော့မှောက်ပြီးသွားပြီ။ဒါမဲ့လိုပဲကျွန်တော်ဟိုလူစားထိုးရင်ကြတော့ကိုဥစ္စာကိုကကိုလောကမှာခြေနဲ့တဲ့လူဆိုတော့အဲ့ဒါကိုကကိုလောက်တာပါဟုတ်ကဲ့။ကချင်းလေးပါပါ။ကချင်းရှိတယ်ဒီမှာဒါလေးသိနေတာပြီးအောင်လိုက်နော်။အရင်တော့ရိုက်ခဲ့တဲ့ကောင်တွေကကြတော့ action တော့ action ဒါမဲ့ဒီကောင် action ကကြတော့ကားတွေနဲ့ရော cycle တွေနဲ့ရောပြီးတော့ရိုးရိုးလန်းလန်းမဟုတ်ဘူးတော်တော်ကျန်းတော့လန်းနေပြာကမှုကတိတွေကြီးပဲတကယ်ဟိုအိမ်မထမ်းမှမမှတ်ဘူးတဲ့နေရာတွေအခုမောင်းနေရတယ်ဟိုဟိုဘာကလဲဆိုတော့ဟိုကိုရီးယားလူသားကြီးရောက်နေတယ်ဗျာအဲကျွန်တော် cycle ကို crazy ဖြစ်တယ်ဗျာဒါမဲ့ cycle ကိုကျွန်တော်လန်းတယ်လန်းတယ်ဆိုတာ तू ကအမှားမခံဘူးလေတစ်ချက်ဖြစ်လိုက်တာနဲ့သူခြေထောက်တွေလက်တွေတနေရာမို့တနေရာကြီးကြီးမားမားဖြစ်သွားနိုင်တာစိုက်ကဲကားကနည်းနည်းတော်သေးတယ်စိုက်ကဲဆိုတော့ကျွန်တော်လမ်းတော့လမ်းနေဒါပေမဲ့သူများတွေကိုရှိမှာ view ရဲနဲ့အခု stand နေဟိုခေါင်းထောင်စီးရပါကြီးကျွန်တော်တွေ့ရသူတို့အတန်ကြားရင်ကိုကျွန်တော်ရင်းနေတုံးနေပြီကျွန်တော်နှလုံးရောက်ကလည်းဖြစ်ထားဘူးလားဟုတ်သို့တော့ကိုယ်တိုင်စိုက်ကဲပေါ်ရောက်သွားပြီ liver ဆွဲတဲ့ခါကျမေ့သွားပြန်အောင်ကင်မရာရှေ့မှာ mic ဖို့အတွက်ပဲဆွတ်ဆက်တွေလောက်တာကားထွက်လာရင်ကြည့်ရပါလိမ့်မယ်ဟုတ်ကဲ့အပွားဝဲအဲ့လောက်ပဲနော်ရှေ့ပြေးတဲ့ကြီးကိုကျွန်တော်ပြောချင်တာကတော့မြန်မာကားကိုတော်တော်များများဟိုနှိတ်ကုတ်သလိုလိုဟိုရှော့တွက်သလိုလိုဖြစ်နေတဲ့ခေတ်ကြီးမှာပေါ့နော်ဒီကားထွက်လာရင်ကြည့်လိုက်ပါလို့စိတ်တွေပြောင်းသွားပါလိမ့်မယ်လို့ဟုတ်ကဲ့စရိုက်တဲ့အချိန်ကစပြီးတော့ပေါ့အခုချိန်ထိ session နဲ့အနည်း20လောက်ရှိပြီပြေးတဲ့အမာခံရှိလို့ဒါကျွန်တော်လည်းအခုလိုမျိုးရိုက်ခွင့်နေရနေတာပါ producer တွေကလည်းခေါ် writer တွေကခေါ်ကားရိုက်ခွင့်နေရနေတာပါပြေးတဲ့ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကိုခေါ်ရိုက်ပေးတဲ့အမှုပြန်ရှင်ဒီကိုမောင်နှမများအားလုံးကိုလည်းကျွန်တော်အရန်ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့Okay, thank you, MC. Okay, bye-bye.